လက်ရှိမြင်ရတဲ့အနေအထားကတော့ဝမ်ဘက်ဘေးစစ်ဟိုနေမှာပဲနဲ့ဒီရမကလာရှိဖို့တောင်မှတင်ပိုက်မဲ့အနေအထားအထိကျွန်တော်တို့ကတွေ့လာရပါတယ်လူမြင်လဲဆိုတော့ပထမပိုင်းလောက်အလေးငယ်မရပါဘူးလေပြင်ဆင်ချင်းပူပြီးရတယ်လို့မြင်တယ်ဒီပထမပိုင်းနဲ့ဒုတိယပိုင်းကြာပါပြင်ဆင်ချင်းပူရပြီးတော့ဒီဒုတိယပိုင်းစတဲ့အချိန်မှာလဲအင်းနေအားနဲ့ဒီနောက်ပိုင်းမဟာမိတ်ဖွဲ့တွေသူစပင်း DNA နေနေနဲ့စလာတော့တွေ့ရတယ်အဲကျွန်တော်တို့ပထမမှန်းတာကတော့ဒီ1027ဟိုစစ်စင်ကြီးနဲ့ဒုတိယပိုင်းနဲ့ပတ်သက်လို့ပေါ့နော်ကျွန်တော်တို့ပြောရမယ်ဆိုတော့အဲကျွန်တော်တို့ဝိုင်းပတ်ထင်းချုပ်ထားတဲ့ပုံစံမျိုးလောက်ပေါ့နော်အဓိကအဖြစ်ကျွန်တော်တို့အဲရမကအရှိမောက်တန်းစစ်တနာချုပ်ရှိတဲ့ကျွန်တော်တို့ဒီလာရှိုးနဲ့ဒီစစ်တက်ကတို့ကျွန်တော်တို့ဒီပညာတက်ကတို့ရှိတဲ့ကျွန်တော်တို့ရုံးလင်းတို့ဝမ်ဘက်ဘေးစုပ်ထားမဲ့သဘောတော့ပဲကျွန်တော်တို့မြင်ရတာပါဒီတော့ရှိုးငါမြန်မာလူကြီးလမ်းလျှော်နေနောက်ဒီဘိုးဘိုးဆိုလည်းအဲ့လိုပေါ့ဘိုးဘိုးဆိုလည်းကျွန်တော်ဝမ်ပက်ပိတ်ဆိုထားမယ်ဒီတပိတ်ချင်းနဲ့ဘိုးဘိုးကြောက်ကိုဖျက်တော့ထားမယ်အဲ့လိုထင်တာပဲမရီယာလိုမီယာမျိုးမှာပါကျွန်တော်တို့ဝင်ပြီးတော့ဟိုအင်းနဲ့အားနဲ့ဝင်ပြီးတိုက်တာရှိတယ်အဲ့တော့မရီယာဆိုတာကျွန်တော်တို့မန္တလေးနဲ့ဒါ73မိုင်ဝန်းကျင်လောက်ပဲကျွန်တော်တို့ဝေးတဲ့နေရာပေါ့နော်အဲ့နေရာလေးတော့ကျွန်တော်တို့ဒါအာဒုတိယ1027စစ်စင်ရဒုတိယပိုင်းရောက်လာပြီနော်ရောက်လာတဲ့ခေါ်ကျတော့မတင်မဲ့တဲ့ဟာတွေဒီကျွန်တော်တို့ထင်ထားတဲ့ဟာတွေပို့ပြီးတော့လုံနိုင်တဲ့နေသားကိုတွေ့ရတယ်ပေါ့နော်အခုအရင်နဲ့ယင်ကာလတွေတုန်းကလိုပဲဒါကျွန်တော်တို့မန္တလေးလောက်ထိဟိုနိုင်အင်အားစုတွေကတိုင်းစားလက်နက်ကိုင်တွေကဝင်သိမ့်ပဲနေထားမျိုးထိကျွန်တော်တို့ကလမ်းစာမြင်ရတာပေါ့နောဒီပြည်သူတွေကလည်းဒီ2029စစ်စင်ရေးနဲ့ပတ်သက်လို့ဒါအများကြီးစောင့်ကြည့်နေတဲ့အနေအထားမျိုးဖြစ်တဲ့ကြောင့်မလို့ဘယ်လိုပဲဖြစ်ဖြစ်တိုက်ပြီးဆိုတာနဲ့လုပ်ပြီးဆိုတာနဲ့ဟိုရအောင်နိုင်အောင်ပြည်သူတွေကိုချပြပြီးလုပ်ပြဖို့လုပ်ပြမှာဖြစ်တဲ့ကြောင့်မလို့ဒါပြည်သူတွေကလည်းအားပေးထောက်ခံနေတယ်လို့တွေ့ရတယ်ဗျ။အဲ့ဒီကလည်းအဲ့ဒီကြောင့်မို့လဲဒီလက်ရှိစစ်ကောင်စီဒီလက်ရှိခေါင်းဆောင်တွေကဟိုစိုးရင်ကလည်းစိုးရင်ထိလန့်မှုတွေနဲ့ဒါဟိုကြောက်ကြံကြံနေတဲ့ပုံမျိုးတွေ့ရတယ်ဟုတ်တယ်စင်ကျွန်တော်တို့ဒါတရုတ်ကိုကျွန်တော်တို့ဒီသွားတဲ့ချိန်မှာလည်းတက်သေးကကျွန်တော်တို့အတန်းဝိုင်းနေရသူပြန်လာလို့ရှိရင်တော့ဟာကင်ဒူရီယာစာချုပ်လိုလိုမျိုးပေါ်လာမလားအေးဒီအပြစ်ခက်ကရက်သွားမလားလို့ပြောလင်းကြပါမယ်ဦးစင်ပြန်လာပြီးစီးတိုင်အောင်ကျွန်တော်တို့ဒါဟို1027စစ်စင်ရဲ့ဒူရီယာပိုင်းက
ဆက်ပြီးတော့ကျွန်တော်တို့အချိန်နဲ့ဆက်သွားနေကြမှာဖြစ်ပါတယ်အဲ့တော့ဒုတိယပိုင်းကတော့ 1027 စီစဉ်ရဲ့ဒုတိယပိုင်းကတော့မျောလင်းလို့ရတဲ့အခြေအနေထက်ကိုပို့ပြီးတော့မျောလင်းနိုင်တဲ့အနေထားမျောလင်းထားတဲ့အခြေအနေထက်ပို့ပြီးမျောလင်းနိုင်တဲ့အနေထားလို့ကျွန်တော်တို့ပြောချင်ပါတယ်အဲနောက်တစ်ခုကကျွန်တော်ဒီ DNA လေးပြင်ဖို့နော်တခြားလက်နက်ကိုင်းဖွဲ့စည်းတိုင်းသားလက်နက်ကိုင်းဖွဲ့စည်းပြီးပါလာအောင်မယ်ဆိုဘယ်လိုလဲဆိုတော့ပို့ပြီးတော့မြိုင်သွားမယ်သဘောရှိတာပေါ့လက်ရှိကတော့DNA တိုင်း DNA တိုင်းနေတာတွေ့တယ်နောက် MNDAA ပါလာတွေ့တယ်နောက်ဂျန်တဲ့ဖွဲ့စည်းကြီးလည်းအားလာမဲ့သဘောတော့ရှိတာပေါ့နော်သို့တော်လည်းကျွန်တော်တို့ DNA နဲ့ SFPB SFA ဂျားမှာတော့ကျွန်တော်တို့ပို့တိုက်မှုတွေရှိတယ်တော့တွေ့တယ်ဒါပေါ်လဲနားလည်မှုရှိနေတိဆောက်သွားနိုင်မယ်ဆိုတော့အချိန်အဟုန်နဲ့ဒါကျွန်တော်တို့ဆောင်ရွက်နိုင်လိမ့်မယ်လို့ကျွန်တော်တို့ထင်ပါတယ်